အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ BC Computer Online Training ရမိကျွတ်တို့ပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီ computer တွေထဲမှာသုံးနေတဲ့ browser တွေပေါ့ဗျာနော်အဲ့တော့ browser တွေဆိုတဲ့နေရာမှာကျွန်တော်တို့ကဒီနေရာမှာ Microsoft Google Chrome ပေါ့နော် Google Chrome ခေါ်တဲ့ဒါမှမဟုတ် Chrome လို့ခေါ်တဲ့ကျွန်တော် Google Chrome ရှိမယ်နောက်ဒီဘက်ကကျွန်တော်တို့ဒီ Firefox နော် Firefox လို့လည်းခေါ်တယ် Mozilla Firefox လို့လည်းခေါ်တယ်ပေါ့နော်နောက်ဒီဘက်ကကျတော့ကျွန်တော်တို့က Microsoft Edge အဲ့တော့ဒီနေရာမှာဒါအသုံးများတဲ့ကျွန်တော်တို့က app သုံးခုဖြစ်တယ်ပေါ့နော်အဲ့တော့ဒီ browser သုံးခုထဲမှာကျွန်တော်တို့ကအများဆုံးအသုံးပြုတာတော့ဒီဘက်ကကျွန်တော်ဒီ Google Chrome ကိုအသုံးပြတာဖြစ်တယ်အဲ့တော့ဒီနေရာမှာ Google Chrome ကိုဒီ Chrome browser တွေကိုအသုံးပြီးတဲ့အခါကျလို့ရှိရင်အဲ့ဒီ browser တွေထဲမှာနေတဲ့ကျွန်တော်တို့ history အချက်လက်တွေပေါ့နော် history တွေဆိုတာကကျွန်တော်တို့ကဒီမှာ YouTube ကိုဝင်သွားတာမျိုးရှိတယ် YouTube ကိုဝင်လိုက်တဲ့အခါကျရင် YouTube ထဲမှာကျွန်တော်တို့ download ဆွဲထားတာတွေဒါမှမဟုတ်ကျွန်တော်ဒီမှာတခုခုဒီဘောက search box ကပြီးတော့ကျွန်တော် website တွေပေါ့နော်တခုခုတွေကိုကျွန်တော်ဝင်ကြည့်ထားတာတွေရှိတယ်အဲ့လိုမျိုးဝင်ကြည့်ထားတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကဒီထဲမှာသုံးထားတဲ့ history တွေရှိနေမယ်ဆိုရင်အမှိုက်တွေပေါ့နော်အမှိုက်တွေကျန်နေပြီးတော့ကျွန်တော်တို့ဒီ internet သုံးတဲ့အခါမှာသူလေးလံသေးတယ်ပေါ့နော်လောလောဆယ်ဆယ်မှာကျွန်တော်ဒီမှာ internet ကပိတ်တယ်နော်ကျွန်တော် internet ဖွင့်လိုက်ပါဦးโอเคအဲ့တော့ကျွန်တော်တို့ဒီနေရာမှာဒါ internet ဖွင့်လိုက်ပြီနော် internet ဖွင့်ပြီးတဲ့အခါကျလို့ချင်းဒီပေါ်အချက်အစက်ကလေး30ကိုတစ်ချက်နှိပ်ပြီးတဲ့အခါကျရင်ဒီမှာကျွန်တော် history ဆိုတာတွေ့ရလိုက်မယ်အဲ့ဒီမှာတစ်ချက်နှိပ်လိုက်ပါဒီမှာကျင်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီမှာတော်တော်မှာသုံးထားတဲ့ဟာတွေပေါ့နော် history ထဲမှာကျွန်တော်ဒီမှာဒါကျွန်တော်ဟိုဖွင့်ထားတာ VPN ဖွင့်ထားတာလေးတွေရှိမယ်အခြားသုံးထားတာတွေလည်းရှိတယ်နော်ဟုတ်ပြီအဲ့ဒီခါကျတော့ကျွန်တော်တို့သူ့ရဲ့ shortcut key ကိုသုံးရင်ကျွန်တော်ဒီမှာတင်လိုက်တဲ့အခါမှာ control နဲ့ 8 နဲ့ကိုပြရလိုက်နော်အဲ့တော့ shortcut key သုံးရင်လည်းမသုံးဘူးဆိုကျွန်တော်ဒီမှာ mouse နဲ့ click တစ်ချက်ပေးလိုက်အမှ click ပေးပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဒီ browser တစ်ခုနဲ့တစ်ခုမတူကျွန်တော်သုံးခုလုံးပြပေးမယ်နော်လောလောဆယ်ဆယ်မှာကျွန်တော်ဒီမှာသုံးနေတာကျတော့ Microsoft ရောဒီ Chrome Google Chrome ကိုကျွန်တော်တို့သုံးလာတာဖြစ်တယ်အဲ့တော့သူ့ရဲ့ history ကိုတစ်ခုချင်းစီဖြတ်ခြင်းလဲကျွန်တော်ဒီနေရာမှာအမှန်ချပေးပြီးတော့လိုက်ဖြတ်လို့ရတယ်အဲ့ဒါဒီမှာအမှန်ချပေးပြီးတဲ့အခါကျဒီဘောက delete ဆိုတော့သွားနေလိုက်လို့ရှိရင်လဲကျွန်တော်ပြတ်သွားလိုက်ဒါကြတော့ကျွန်တော်တို့တရက်စာပေါ့ဗျာနော်လောလောဆယ်ဆယ်ကျွန်တော်ဒီမှာ29ရက်နဲ့နိုဝင်ဘာ29ရက်ကိုသုံးထားတဲ့တရက်စာရေးကျွန်တော်တို့ဒါဒီပမာဏရှိတယ်နောက်ဒီပါဆိုကျွန်တော်က28တရက်နဲ့တရက်သုံးထားတာတော့မတူဘူးကျွန်တော်တို့အသုံးများရင်များသလောက်ကိုဒီမှာ history တွေရှိနေမှာဖြစ်တယ်နော်ဟုတ်ပြီအဲ့ဒီကကြတော့သူ့ကိုကျွန်တော်တို့ကအကုန်လုံးပြန်ပြည့်ပြည့်ချင်တယ်ဆိုရင်ဒီဘက်ကကျွန်တော်တို့ဒီ clear browsing data ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်တဲ့အခါကျရင်အခုလိုမျိုးကျွန်တော်တို့ပုံစံပေါ်လာလိုက်နော်အဲ့ဒီထဲမှာကျွန်တော်တို့ကဘယ်လိုပုံစံတွေဖြတ်ချင်လဲပေါ့နော်ဒီမှာဆိုကျွန်တော်တို့က browsing history ဆိုတာရှိတယ်ဒါဆို26ခုရှိတယ် browser ထဲမှာရှိတဲ့ history နောက်တစ်ခုကျတော့ကျွန်တော်က download history ကသူ loss and none လို့ပြတယ်ပေါ့နော်ကျွန်တော် download ဆွဲထားတာမရှိသေးဘူးဒီလောမှအခြေအနေမှာပေါ့နောက်တစ်ခုကကျတော့ကျွန်တော်ဒီမှာ cookie ရဲ့ other site data ပေါ့ဒါလည်းကျတော့ကျွန်တော်ဘယ်လောက်ရှိလဲဆို182ခုလောက်ထိရှိနေတာတွေ့ရတယ်နော်နောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာ chest image file နဲ့သူကကျတော့ကျွန်တော် MP 300ကျော်လောက်ထိအောင်ဒီမှာ data တွေရှိနေတာဖြစ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဒီနေရာမှာ person ရဲ့ other science data ဆိုတာအဲ့ဒါတွေကဘာကိုသုံးတာလဲဆိုတော့ကျွန်တော်ဒီဘက်ထဲမှာအခုလောလောဆယ်ဒီမှာရှိနေတဲ့ကျွန်တော်တို့ဒီ YouTube တွေ Facebook တွေ YouTube တွေ Rumble VK နော်ဒါတွေကျွန်တော်တို့တင်ထားတဲ့ဟာတွေပေါ့အဲ့တော့ဒီဟာတွေကကျတော့ဘာလို့သုံးထားလဲဆိုတော့ကျွန်တော်တို့ Google ဒီဟို Gmail နဲ့သုံးထားတာ Gmail ကိုကျွန်တော်ဝင်ပြီးတော့ password တွေနဲ့ရိုက်ထည့်ထားတယ်အဲ့ဒီ password ဒီ data တွေကိုကျွန်တော်တို့ကဒီမှာသူ့အမှန်ချင်းပေးလာထားလိမ့်မယ်ပေါ့နော်ဒီလိုအမှန်ချင်းပေးပြီးတော့ clear လုပ်လိုက်မယ်ဆိုရင်ဒီ password data တွေအကုန်လုံးအချက်လက်တွေပြတ်သွားလိုက်နော်ပြတ်သွားပြီးတဲ့အခါကျရင်သူ့ကိုကျွန်တော်ကပြန်ပြီးတော့ဝင်ပေးဖို့လိုလိုက်မယ်ပေါ့နော်အဲ့ဒါကျွန်တော်ဒါလေးတော့လောလောဆယ်ဖြတ်ချင်လည်းပြတ်မဖြတ်ချင်ဘူးဆိုလည်းကျွန်တော်တို့ဒီအိမ်ဖြုတ်လိုက်ပေါ့ဗျာနော်ဖြုတ်လိုက်ပြီးတဲ့အခါကျဒီဘက်ကျတော့ကျွန်တော်တို့က auto fill form data တို့ပါတော့နော်ဒါလေးတွေကတော့လောလောဆယ်ဒီမှာသူ none လို့ပြနေတာပါနော်ဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီနေရာမှာကိုပြတ်ချင်တဲ့ဟာလေးတွေကိုအမှတ်ချက်ပေးမယ်ပေးပြီးတဲ့အခါကျလို့ရှိရင်နောက်တစ်ခုရှိသေးတယ်ကျွန်တော်ဒီနေရာမှာ time range နော်အဲ့တော့ time range မှာလည်းပဲဒီမှာ download ကိုနှိပ်လိုက်တဲ့အခါမှာ less hour ရှိတယ်24 hour 7 day 4 week နဲ့ကျွန်တော် all time ဆိုပြီး4ခု5ခုရှိတယ်ပေါ့နော်အဲ့တော့ဒီနေရာမှာနောက်ဆုံးသုံးထားတဲ့ဟာကိုပဲကျွန်တော်ဖြစ်ချင်တယ်ဆို less hour ဒါမှမဟုတ်24နာရီတရက်ဒါတရက်လား9ရက်လားတစ်ပတ်4ပတ်လားပေါ့နော်တစ်လစာဆိုတစ်လစာခုကျတဲ့လောက်ဖြတ်လို့ရတယ်အဲ့တော့အကုန်လုံးဖြတ်ချင်တယ်ဆိုကျွန်တော်ဒီနေရာမှာ all time ကိုရွေးချယ်ပေးပါ order ကိုရေးပြီးတဲ့အခါကျရင် clear data ကိုနှိပ်လိုက်နော်ဒါဆိုရင်ရပါပြီဆိုတဲ့အခါကျတော့ဒီမှာတစ်ချက်လောက်ကျွန်တော်ပြန်ကြည့်နော်ဒီဘက်ကဟာလေးကျွန်တော် touch ပေးလိုက်ပေးပြီးတဲ့အခါကျရင်ဒီမှာအချက်ကလေး30ကိုနှိပ်မယ်ဒီမှာ history ကိုနှိပ်လိုက်တဲ့အခါကျရင်ဒါမရှိတော့ဘူးပေါ့နော်ဒီမှာသွားကြည့်လိုက်တဲ့အခါကျရင်ကျွန်တော်ဘာမှမကြံတော့ဘူးနော်ဘာမှမရှိတော့ဘူးโอเคနော်ဒါကြတော့ကျွန်တော်တို့ဘာကိုသုံးတာလဲဆိုတော့ဒီ Chrome browser မှာ clear လုပ်တာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ Mozilla Firefox မှာကျွန်တော် clean လုပ်တဲ့ဒီပေါ့နော်အဲ့ဒါတွေကို clean လုပ်ပေးမယ်ဆိုရင်ကျွန်တော် internet သုံးရတာ speed မြန်ဆန်လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာသူ့ကိုကြာတော့ဒီဖွင့်ဖွင့်ချင်းဒီဘက်ထောက်မှကြည့်တဲ့ကျွန်တော် menu bar ပေါ့နော်ဒီအချက်ကလေး၃ချက်မှာတစ်ချက်နေပြီနေပြီးတဲ့အခါကျရင်သူ့ကိုကြာတော့ကျွန်တော်ဒီအောင်နာမှာ clear history ဆိုတာရှိတယ် history မှာတစ်ချက်နေနော်
တက်လိုက်ပြီးတဲ့အခါကျရင်သူ့ကိုကြတော့ကျွန်တော်ဒီမှာဗာတွေ့ရမလဲဆိုတော့ clear recent history ဆိုတာလေးကျွန်တော်တို့တွေ့ရလိုက်မှာအဲ့ဒီမှာတစ်ချက်နှိပ်ပါအဲ့မှာနေပြီးတဲ့အခါကျဒီနေရာမှာလည်းကျွန်တော်တို့ဒီဘယ်ဟာတွေကိုဖြတ်ချင်လဲပေါ့နော်ကိုပေါ့ဒီမှာလိုက်ပြီးရွေးချယ်လို့ရပါတယ်နောက်ဒီမှာကျတော့သူက everything ဆိုပြီးတော့ပြတယ်ပေါ့နော် everything မှာလည်းကျွန်တော်တို့မှာ less hour ရှိတယ်ကျွန်တော်တို့ less 2 hour ရှိတယ်4 hour ရှိတယ်သူကကျတော့နိုင်နဲ့ပြတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် today ဒီနေ့တစ်ရက်စာကျွန်တော်တို့ဖြတ်လို့ရတယ်ဒါမှမဟုတ်ကျွန်တော်အကုန်လုံးဖြတ်ပြည့်နေတယ်ဆိုတော့ everything ကိုရွေးချယ်လိုက်ပေါ့နော် everything ရွေးချယ်ပြီးတဲ့အခါကျရင် okay လို့ပေးလိုက်ဒါဆိုရင်တော့ကျွန်တော်ဒီမှာ history ကိုပြန်ကြည့်လိုက်တဲ့အခါကျရင်ဒါဘာမှမရှိတော့ empty ဖြစ်သွားတာပေါ့နော်သူထဲမှာကျွန်တော်ဒါနည်းနည်းအသုံးနဲ့လို့အသုံးများလို့ရှိရင်သူလည်းကျွန်တော်အများကြီးရှိတယ်ပေါ့နော်ကျွန်တော်ဒီ browser ကိုနည်းနည်းအသုံးနဲ့ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ Microsoft Edge လို့ခေါ်တဲ့ဒီလက်ရှိနောက်ဆုံးမှာကျွန်တော်တို့ဒီ Windows 10နဲ့ Windows 11ပေါ့နော်အဲ့ဒီမှာကျွန်တော်တို့ပါလာတဲ့ဒီ browser ပဲဖြစ်ပါတယ် original ပါတဲ့ Microsoft Edge ပေါ့ဒီဟာလေးကကျွန်တော်တို့သုံးရတာအဆင်ပြေတယ်သုံးလို့ကောင်းတယ်ကျွန်တော်နည်းနည်းအားပေးတယ်ပေါ့ဗျာနော်အားပေးတယ်ဆိုတာဒီဟာတွေကတော့ကျွန်တော်တို့ download ဆွဲတာပါညာသုံးတာတော်ဒီ function ပို့ပြီးတော့စုံပေမဲ့ဒီကောင်ကကျတော့ကျွန်တော်ဆက်ကို run ကိုကျွန်တော်အများကြီးတက်တာတည်တယ်ပေါ့နော်တော်တော်လေးသုံးရတာအဆင်ပြေပါတယ်တက်နိုင်လို့သူ့ကိုကျွန်တော်သုံးသေးခြင်းတယ်သူ computer Windows မှာပါလာခဲ့တဲ့ browser ဖြစ်တဲ့အတွက်ကြောင့်ပေါ့နော်တောင်းကကျွန်တော် security ဘိုင်းဆိုင်ရာမှာလည်းဒီ Microsoft ကပို့ပြီးတော့ကောင်းတဲ့သဘောလေးလည်းရှိဟုတ်ပြီအဲ့တော့ကျွန်တော် Microsoft မှာသူ့ history ရှင်းဖို့ရှင်းကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်ဒီနေရာမှာဆက်ကလေး39တစ်ချက်နိုင်မယ်ပြတဲ့ခါကျရင်သူ့ကိုကြတော့ကျွန်တော်ဒီနေရာမှာတစ်ချက်ပြန်ပြီးတော့ရှာကြည့်ကြည့်မယ်တော့ history ဆိုတဲ့ဟာပေါ့နော်ဒီမှာရှိပါတယ်အနာရီပုံစံလေးနော် control နဲ့အဲ့ပဲ shortcut key ရကြတော့အဲ့မှာတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးတဲ့အခါကျလို့ရှိရင်သူ့ကိုနောက်တစ်ချိန်ထပ်သွားပြီးတော့အခြား browser တွေနဲ့မလို့နည်းနည်းလေးသူကများတယ်နော်ကျွန်တော်ဒီမှာအသုံးများတယ်ဒီ browser ထဲမှာဟုတ်ပြီအဲ့ဒီခါကျတော့ကျွန်တော်ဒီနေရာမှာ menu bar ဒီအဆက်ကလေး30 more option ပေါ့နော်ဒါလေးကိုတစ်ချက်ပြန်ပြီးတော့နှိပ်ပေးနှိပ်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ clear browsing data ဆိုတာရှိတယ်နော်ဒီလိုမျိုးသွားနှိပ်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် OBD ကပဲကျွန်တော်သွားလိုက်ပါဗျာနော် clear browsing data ဆိုတဲ့နေရာကိုသွားလိုက်သွားလိုက်တဲ့အခါကျရင်နောက်တစ်ခုထပ်ပြီးတော့ပွင့်လာတယ်နော်အဲ့တော့ပွင့်လာတဲ့အခါကျရင်သူ့လည်းကျွန်တော်ဒီနေရာမှာတက်တာယူလို့ရတယ် browser history တွေ download history တွေပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီနေ့အောက်ထဲမှာအခြားဆက်ဆိုင်ရာပေါ့ဒီမှာ password ဆိုလဲကျွန်တော် password ကိုဖြတ်ပြခြင်းတယ်ဆို password ပါဖြတ်ပြလို့ရတယ်နော်ကျွန်တော်မဖြတ်တော့ဘူးဒီတိုင်းပဲအမှန်ကြီးဖြုတ်ပေးလိုက်မယ်ဖြုတ်ပေးလိုက်ပြီးတဲ့အခါကျတော့မှသူကလည်းတော်တော်များများပါတယ်ကိုဖြတ်ချင်တဲ့ဟာကိုအမှန်ကြီးပေးလိုက်ရောနော်နောက်တစ်ခုကကျတော့ဒီနေရာမှာကျွန်တော်တို့ဒီ download ကိုနှိပ်လိုက်တဲ့အခါမှာ last hour 24 hour နဲ့သူကကျွန်တော်ဒီတစ်ပတ်တစ်ရက်တစ်ရက်တစ်ပတ်9လေးတစ်လပေါ့ဗျာနော်ဒါမှမဟုတ်ကျွန်တော်အကုန်လုံးဖြတ်ခြင်း all time ကိုရွေးချယ်ဒီရင်ကျွန်တော်ဒီနေရာမှာ clear now ဆိုတော့နှိပ်လိုက် clear now နှိပ်လိုက်တဲ့အခါကျရင်ဒါဆိုအကုန်လုံးကျွန်တော်ရှင်းသွားမှာဖြစ်တယ်နော်အဲ့တော့ဒီမှာကျွန်တော်အသစ်တစ်ခုဖွင့်ပြီးတော့ကြည့်လိုက်အောင်နော် history ကိုတော့ပြန်ကြည့်လိုက်တဲ့အခါမှာဘာမှမရှိတော့တာတွေ့ရမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဒီ computer ကအသုံးပြုရတဲ့အခါမှာပို့ပြီးတော့မြန်ဆန်တယ်ပေါ့နော်မြန်ဆန်တယ်ဆိုတဲ့နေရာမှာအခြားဟာတွေတက်ကျွန်တော် browser တွေကိုဒီ internet သုံးတဲ့အခါမှာ internet speed ကိုပို့ပြီးတော့ကောင်းမွန်စေမှာဖြစ်ပါတယ်โอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ BEC Computer Online Training မှာသင်တန်းများတက်ရောက်လို့ပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber Meeting နဲ့လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Messenger ဆက်သွယ်လို့လည်းဆိုရင်တော့ BEC Computer Online Training ဆိုတဲ့ PR Meeting ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ